ဒီနေ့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 
ဒီမှာတော့စိတ်ချလက်ရှိမေးလို့ရတယ်အစည်းကမ်းမှာကျတော့ပတ်စံပေးရမှာဒီမှာတော့ပတ်စံမပေးရအစည်းကမ်းကျတော့နှစ်မိနစ်လောက်ဆိုရင်ကျွန်တော်ကနောက်တစ်ယောက်ခေါ်တော့မှာဆိုတော့ဒီမှာတော့မေးလို့ရပါတယ်ပတ်စံတွေသူတို့လာတောင်းမှာမဟုတ်အောက်မှာမိုက်တောင်းနေဟုတ်မေးကုန်းမေးကွန်းမေးတာရုံလုံးကျေးဇူးတင်ပါတယ်ရှင် ကျွန်မမေကဥမာကြီးကင်စာခံစားနေရတာပါဥမာကြီးကိုဖျက်ထုတ်ပြီးသွားပါပြီသူကဟိုရှန်ကုန်ပြီးသူဆေးရုံမှာကင်စာဆေးသွင်းနေရပါသူကင်စာဆေးသွင်းပြီးတဲ့အချိန်မှာသူခံစားရတာတကိုယ်လုံးပူတယ်ဘာစားမှမစားခြင်းအန်ဂျင်နဲ့အဲ့လိုမျိုးဖြစ်လာတော့ချင်းအစားအသောက်တွေအများကြီးရှိတဲ့နေရာမှာဘယ်လိုမျိုးစားအသောက်ကိုရွေးပြီးကြွေးတာပို့ပြီးတော့ အမကြီးကင်စာအတော့ဒီလိုပဲအဓိကတော့ခွဲတာအကောင်းဆုံးပါပဲနော်ခွဲတယ်ကျွန်တော်တို့ပြီးလို့ရှိရင်ဈေးသွင်းတယ်လိုအပ်ရင်တက်ကင်တယ်ပေါ့နော်အဲ့တော့ခွဲပြီးရင်အဓိကဘာလုပ်ရလဲဆိုကျွန်တော်တို့မေ့နေတာခွဲပြီးလို့ရှိရင်တစ်နှစ်ပြီးလို့ရှိရင်အမကြီးကင်စာကိုပြန်ဖြစ်ဖြစ်အများရန်ဆက်ရအစာရင်ကင်စာဆိုရင်ခွဲပြီးလို့ရှိရင်ပြန်ဆက်ရအဲ့ဒါကျွန်တော်တို့တော်တော်များများမေ့တယ်အမကျင
ပဲစိတ်မစုအစိုးကျိုးကအရှိတာဘောနော်ကင်းစားစည်းတွေကတော့ပို့ပြီးတော့အစိုးကျိုးများတယ်အစားတော့လည်းပြတ်တယ်သဘင်ကျွတ်တယ်မစားကျင်တော့ဘူးသူကဘာလို့ဆိုချင်းစီပါထိတယ်တကယ်လုံးမှရှိတာထိတယ်ထိတဲ့ခါကျတော့အဲ့လိုလူနာမျိုးကဘယ်လိုစားတဲ့လဲဆိုလို့ရှိရင်တော့ဝင်းရှုံးဝင်းပြတ်တဲ့ဟာတွေပြီးတော့ရှောင်းတဲ့တယ်အရှိမများတောက်တဲ့တယ်ပရိုတင်းအများကြီးလုံးအသားအုပ်အများကြီးစားငါးအုပ်အများကြီးစားမယ
မလုပ်ပေးနိုင်ဘူး ready made လုပ်ထားတဲ့ nutritional အားဖြည့်တာရှိတယ် ensure တို့ဘာလို့ခါမျိုးကိုလဲတိုက်မယ်ဆိုရင်တော့ရပါတယ်ဆိုတော့ ready made တွေကိုမလုပ်ချင်ဘူးဆိုလို့ရှိရင်တော့အသားတို့ငါးတို့ protein များများကျွေးမယ်အသီးအနှံများများကျွေးမယ်အရည်များများတိုက်မယ်ဆိုရင်တော့သူ့အတွက်ကောင်းမယ်လို့ထင်ပါတယ်ဆရာကြီးကျွန်တော်တို့ probiotics တွေကိုဘယ်လိုအခြေအနေမျိုးမှာတောက်သင့်တယ်လဲဆိုတာလေးကိုအများကြီးအောင်ပြောပြပါဆရာ probiotic ဆိုကျွန်တော်တို့ကကျွန်တော်လေးအခုခေတ်စားလာတာပါဆင်နော် probiotic prebiotic ခေါ်ကြတယ်အများကြီးပဲလာကြတယ်စခေတ်စားတာကလေးတွေမှာစပြီးကျွန်တော်အရင်တော့သုံးကြတယ်အခုနောက်ပိုင်းတော့လုံခဲ့တဲ့9နှစ်ဆက်နေကဆိုလူကြီးတွေမှာ probiotic တွေသုံးကြတယ် probiotic ဆိုတာဥလမ်းကြောင်းကိုအကျိုးပြုတဲ့ဘက်တီးရီးယားတွေပါပဲဆရာဘက်တီးရီးယားတွေကိုဟောလုပ်တယ်ဗမာပါလဲဆိုအစားတောက်တယ်မှာဒီကဒိန်ဂျင်ထဲမှာပါတယ်အဲ့ကျွန်တော်တို့ကတချို့လေဒိန်ဂျင်စားရင်ဥလမ်းကြောင်းကောင်းသားတွေပြောတယ်ဘာလို့ဆိုအထက်မှာခုနဆရာခုနမေးတယ် probiotic တွေပါတာ probiotic က3မျိုးရှိတယ် lactobacillus ရယ် streptomyces ရယ် boridia ရယ်အဲ့3မျိုးပါတာပေါ့နော်အဲ့တော့တချို့လေ probiotic လိုချင်တဲ့ခါကျတော့ဒိန်ဂျင်စားကြတယ်တချို့လေအချင်တဲတဲ့အထက်မှာပါတယ်လို့ပြောတယ်အဲ့တော့သူများနဲ့ကင်ချီထဲမှာလည်းပါတယ်ပြောတယ်ကျွန်တော်တို့နိုင်ငံမှာတော့အချင်တဲတဲ့အစားတောက်တွေကို study လုပ်မထားဘူးဒီတမာကျင်တို့ဂရက်ချင်တို့သီချာတန်တန်ပြင်ပြလုပ်ထားမယ်ဆိုကျွန်တော်ထင်တယ် probiotic ပါမယ်လို့ထင်ပါတယ်အချင်းတဲတဲ့တန်တန်ပြင်လုပ်ထားတဲ့မှာ probiotic ပါတယ်အဲ့တော့သူတို့ရအစားတောက်စားမယ်ဆိုလို့ရှိရင်အဲ့ဒိန်ဂျင်ကိုသူတို့ကဟိုစားပါလို့ပြောတယ်အဲ့တော့တချို့ကကျွန်တော်တို့ကြီးလာပြောတော့အစားတောက်စားရင်ဒိန်ဂျင်ထဲမှာပါတော့ဒိန်ဂျင်စားတချို့လည်းပြောတယ်ဒိန်ဂျင်ကသူဒီတစ်ခါစားတာတဲ့တယ်နောက်တစ်ခါကျတော့မတဲ့တော့ပြန်တော့တချို့လူနာကလည်းသူကြတော့တဲ့တယ်တော့ဒိန်ဂျင်ထဲမှာပါတယ်ခုန probiotic 3မျိုးကဘာပါမလဲတော့ကျွန်တော်တို့မသိသေးဘူးဗျနော်၃မျိုးသုံးပါခြင်းလည်းပါမယ်၁မျိုးလည်းပါခြင်းလည်းပါမယ်အဲ့တော့ကျွန်တော်လူနာတွေကိုအကြံပေးတာ probiotic လိုချင်လို့ဒိန်ဂျင်စားမယ်ဆိုလို့ရှိရင်၁မျိုးတည်းကိုပဲစားပါတစ်ဆိုင်တည်းကိုပဲစသဖြင့်ပဲစားပါအဲ့ဒါဆိုရင်ကိုယ်နဲ့တဲ့တဲ့ပိုးကသူထင်မှာပါလာမှာဆက်စင်တော့တက်တာအဲ့တော့ခက်တာကဒိန်ဂျင်ထဲမှာ probiotic ဘယ်လောက်ပါမယ်ဆိုတာမသိဘူးတကယ်ဘယ်လောက်လို့ဆို၅သန်းလောက်လို့ပြောတယ်တခါသုံးဖို့တည်းအဲ့တော့၅သန်းလောက်လို့တဲ့ခါကျတော့ကျွန်တော်တို့အလွယ်တကူရတဲ့ဆေးတွေကိုကျွန်တော်တို့သုံးကြတာပါနော်ပါရရလဲဆိုဘိုင်လက်တူနိုဘလက်တူဘိုင်ယိုဖလိုတူနော်မာဂတ်တူအများကြီးပဲလာတော့နော်အဲ့ဒါတွေသုံးဟိုပရိုဘိုင်တစ်တွေအဓိကဗမာသုံးလဲဆိုလို့ရှင်ဒိုင်ရီယာရတဲ့လူနာတွေပေးပါလေဆရာဒိုင်ရီယာရလို့ရှင်ဝင်းရှောတဲ့လူနာကိုကျွန်တော်တို့ပိုးသက်ဆေးကိုသိပ်မပေးခြင်းဆရာလူနာတွေကလည်းလွယ်လွယ်ကူမက်ထရိုတို့တက်ထရာဆိုက်ကလင်းတို့တောက်တယ်ကျွန်တော်တို့ကပိုးသက်ဆေးကိုသိပ်အာမပေးဘူးဝင်းရှောနေတာအဓိကကဘက်တီးရီးယားတဲ့ဆိုင်ဗိုင်းရပ်စ်ဆာပိုးဖြစ်တယ်ပိုးသက်ဆေးတွေတောက်လိုက်လို့ရှိရင်ဝင်းကပူလျှောတယ်တချို့ရတယ်အဲ့တော့ပိုးသက်ဆေးကျွန်တော်မတောက်စင်ကျွန်တော်ဆရာခုနပြောတဲ့ probiotic ကိုကျွန်တော်တို့သုံးပါတယ်အဲ့တော့ရုတ်တရက်ဝင်းလျှောတဲ့လူတွေကျွန်တော်တို့ probiotic သုံးပါတယ်အဲ့တော့ကလေးတွေမှာ infantile colic
လေထိုးလေအောင်ဖြင့်ကျွန်တော်တို့ပရိုဘိုင်ယိုတစ်သုံးပါတယ်နောက်တစ်ခါကျတော့ရှိဥမာကြီးရောင်နေယောဂါတယ်သူများနိုင်ငံမှာပြီးတော့အင်ဖလမ်မေတရီပါဝါဒီဇီးဥမာကြီးရောင်နေယောဂါတွေမှာသုံးပါတယ်နောက်သူများနိုင်ငံမှာဘာမှသုံးလဲအစာရင်ယောဂပိုးကိုကုတဲ့နေရာမှာဆေးရဲ့စိုးကျိုးကိုနည်းစေခြင်းလို့ရှိနေပရိုဘိုင်ယိုတစ်သုံးပါတယ်နောက်အသုံးများဆုံးကတော့ဆေးတွေပိုးသက်ဆေးတွေတောက်ပြီးတော့ဝင်လျှ
ဒီလိုမျိုးလုပ်ရင်ဒါအစိတ်ဖြစ်ပါတယ်စိုးကျိုးရှိတာစိုးကျိုးတအားနေတယ်လို့ပြောပါတယ်တချို့လူနာတောက်ပြီးလေထားတယ်ဘိုက်ကယ်တယ်နေလေးဖြစ်တယ်သူတို့တစ်ချက်ကြောက်တာကပရိုဘိုင်ယိုတစ်ကိုသိပ်ပြီးတော့အရင်အေးဖြစ်တဲ့လူနာတွေမသုံးပါနဲ့လို့ပြောတယ်ဒါပေမဲ့ဒီကတမျိုးကိုထည့်လိုက်တဲ့ခါကျတော့ ကလေးအေးဖြစ်တဲ့လူနာတွေတော့အဲဒီသုံးမျိုးလောက်ကတော့ပရိုဘိုင်ယိုတစ်မသုံးသင့်ဘူးလို့ပြောပါတယ်ဆရာ။ဂျန်တဲ့လူနာကတော့ခုနကဒီသုံးလို့ရပါတယ်။ဝင်းချုပ်တဲ့အတွက်ကတော့သူကသိပ်မကောင်းဆရာ။ဝင်းရှိုးတာအတွက်ကောင်းတယ်။လေပွားတာအတွက်ကောင်းတယ်။နောက်တစ်ခုကဦးလန်းချောင်းလှောက်ရှားမှုမှန်တဲ့ယောဂကိုကျွန်တော်အီရိုတေဘယ်ဘာဝယ်စင်ဒရုံးလို့ခေါ်တယ်။ဝင်းချုပ်လိုက်သွားလိုက်
khanzani awari. Ada sapi yang mana baik dia na, bano. Ada cecai ma, sa ingkang sa pihtuan ni madla. Nampro, ari ja, oh, ari lu, sa ingkha paujian na, bano. Baca, lu pihtuan wadle, bano. Ada li di jemarisi. Nampro kuat tu ye piala, tu pakai kurangya. Lu mu sa ingkha paujian biyo. Nampro, lu tak makwe tak ciri, makwe segala ya bane. Nampro tak sosong nua bale. Alah, so ini lumi barisnya, jadi demai. Okay, ba. Jono luna solo, jono aku biru ram, lihat awi piang macam ni. Luna itu ramu bau, baru pi piang jono, main awi mama. Udah ini, sahing tu bau cina lekura, jono luar kesuai alat obsession. Sahing tu bau cina aga, acau ni aro, amnya hari bersih. Sahing anak pi biru, sahing tu bau, pilot ring, cina dora lepian aje. Asalnya, lo udah ima anak pi biro kronik diuri ne asal, no udah ubah anak pi biro cendera lepas ni. Nada kata lepas ni, apa yang api tarawa? Asalnya, coba aku bima sih, pancreas tu, tu yoyo kan ni biro, yoga tu yang pi tar lepas ni. Nada, kena kau lema acik dia yang pi tar lepas ni. Ni kena biro bung ya sih, udah ubah yang anak sih, no kronik diuri ne asal, lo jenaruh tenawa, no. Eh coba cendera apa pi tar? Jangan, no udah ubah yang aro anak dia kini sabang ni masih. Asalnya mah pi tar anak dia lo kini sabu yang lesi. Udah ibu ayah anak dia, kerana sekarang ni masih dia terus sebujang lu. Kalau kronik juri ni asa, asa ini coba udah ibu anak pergi jenazah le sini, balik lama le sini. Tu mamyang lo pergi aje, pergi lu mamyang ah di jenai ni ah kau orang pernah ini tu, mama jatuh nama si. Mamyang ni lomba kapal macam letan lau si mau, 9.8 millimeter, letan lau lau si. Letan lau lau si deh, pagi ni ada jenai ni ah jatuh nama ini. Bapa pihak tanam sih, sah dah kuat. Kadai nyai masah ini, nenek kena sah ini. Lepas tu mak sah ini posing tanam sih lah. Jadi rumput itu posing biasa ame. Posing di posing kau doa ame. Lepas SD nyai ni sih, sah ini dia tu bukan tau. Sah ini kena jenis ni ya. Memang apa lu mian usen tu tu ah, usai aroma. Memang apa lu mian ya, sah le apa lu mian ni lo. Apa lu mian ini sih jaro hara nela. Lepas balu ni lu suri sih lo. Dari luai ini kau tu ni. Tama hulu sini, macam kau jenis hulu sini. Mamyang pun jangan tebi lo, cene ni aw. Mamyang ni tebi lo, bubau ni lidu lo, jenaruh raw cep lai lo ya. Lo pemain aje aro, mamyang kong kong pihane ni tidu jenaruh kubi am. Elu macam kui no, isi jalo sini, sahara ane lame, toka bini no, sahing pik daru apa cene ni. Ken sahara tu a piamu lo mesin. So tercet lo, tu piamja bi am lo cene. Piamja bi lo, mamyang pun jira lo, mamyang a. Na cete ni aw, kau pihat doa ni ni sini, nasi buzia masih bau. Macam ni mungkin sini, nanti ojo nuru cera api bi, kue bi lo, sebi lo api, dekul lo dah ini, kau dah mawa. Saya ishen, daya orang tua si buzia, daya cang ni jalur ha, dengi tau lu ya walas eh. Tau lu ya walas, dengi ngata mai solusi, dengi ni mawa perubahan dia, kena daya si buzia le kau ni, caw te dia awal tu study lo nasi, so dengi lelas solusi tau lu ya walas ha. Minglama saya ishen. Cuma ada, ukuran umai itu kuasa itu ada, donglah lau pergi balik ni. Umai mah, lom ni sini ni dua, cuma umai ya dong mungkin boleh kuasa itu ada pergi balik. Atau cuma ni ni perlu sahaja awam, perlu ni thaya mesra, uti jenuh macam. Umai, oh, jadi apa? Kau tengok dia balik. Umai ya lom jadi kuasa itu ada, tapi sahaja batu lembut itu, itu tu boleh la, kencing salut lembut itu.
ลอเซมาตะบูโลเว้ถั่วพี่รอสมมุติเสี่ยวเนี่ยรอโฟลโลอัพเสร็จลงมาดูเปล่าบ่ใช่ฮะอันนั้นสนอกินซาไม่เข้าอยู่โคโลเนี่ยปอลิโลขอเราเนาะโอเคครับอุมาอีมาอัตบูรีဖြစ်တဲ့ခါကျရင်ဘယ်လိုအစားအသောက်တွေရှောင်အောင်မယ်ဆိုအတဘူရီဟိုအပွားအောင်လို့လုပ်နိုင်တာဘာတွေရှိလဲဆိုလို့ရှိရင်အကြိုက်ခဲပြောက်စီအုပ်စုကတားနိုင်တယ် ဆယ်လီကောက်ဆက်တူအဲ့ဒီဟာတွေကတားနိုင်တယ်ဆိုအဲ့ဒီဟာတွေဆီယံဝန်တယောက်နဲ့တိုင်ပြီးစားမယ်ဆိုရင်ရပါတယ်နောက်ကစတက်တင်ဆိုတဲ့ဆေးပေါ့အစီကြာဆေးတစ်ခုအဲ့ဒီဟာတွေအူမာကြီးအသဘိုးတွေပွားတော့တားနိုင်တယ်ကယ်လ်ဆီယံအများကြီးပါတဲ့ဟာအဲ့ဒီဟာတွေတားနိုင်တယ်နောက်ကအိုမီဂါ3ဆိုတာလည်းတားနိုင်တယ်ဆိုတော့ငါးကြီးစီတို့ဟာမျိုးပေါ့ပင်လယ်ငါးလို့ဟာမျိုးများများစားမယ်မဆန့
ဒီကြောင့်ကျွန်တော်တို့ခါလေးဖြတ်လိုက်တယ်နည်းနည်းလေးကြီးတာဆိုရင်endoscope ပစ်ဆက်မြကိုစားတိုက်ဆက်ရှင်ဆိုendoscope နဲ့ပဲအထည်ကိုဝိုက်ပြီးတော့လှိလိုက်တာလည်းရှိတယ်အသေးဆိုးလို့ရှင်တော့ကျွန်တော်တို့ခွဲရမှာပေါ့အဆိုးဆိုလို့ရှင်တော့ဥမာကြီးကိုမှမြောင်းကြည့်ရသဘောလေးကိုဖြတ်လို့ရပါတယ်ဟုတ်ကဲ့ပါဆရာအတီးရွက်တွေများများစားမယ်ဆိုလို့ရှင်လည်းကောင်းပါတယ်ဒီကသဘောလေးကတော်တော်လေးကောင်း